ပြည်သူရဲဘော်တို့ရဲ့အိမ်ပြန်ခီအားရော်ရမ်းမှန်းဆခြင်းမင်္ဂလာပါခင်ဗျာဗမာဆမ်းများကလည်းပြန်လဲကြိုဆိုလိုက်ပါလေဒီတစ်ခါမှတော့မဝေးတော့တဲ့ခီးတစ်လျှောက်ရောင်းနေတန်းလာတဲ့အာယုန်ခါတမယမှာကျွန်တော်တို့စစ်တီကြီးတွေရဲ့အိမ်ပြန်မြင်ကွင်းတွေကရောဘလို့ရှိနိုင်မလဲဆိုတော့ဥပမာဥပမာလေးတွေနဲ့ခံမှန်းကြည့်လိုက်ကြအောင်ပါခင်ဗျာကိုလာဆွဲချေရချေရသူတွေအဝေးပါနေရတဲ့ခါတကဘာသမျှကြာလာပါလေဒန်နစ်ကာဗာလော့ဆွဲသူကတော့တနည်းလေးပါလောက်ပြီးမှမရင်းတက်ကနေခရစ်စမတ်ခွင့်နဲ့အိမ်ပြန်ခွင့်ရခဲ့ပါလေခရစ်စမတ်ဆိုအနောက်တိုင်းသားတွေဖို့မိသားစုစုံညီနဲ့တတိုင်ဝန်ကျင်းပကြတဲ့ဘွဲတော်ဖြစ်တာမလို့လူတယောက်နေရာလက်နေဝင်ရင်းနဲ့ဟာတတာနဲ့နေလို့ကောင်းမှာမဟုတ်ပါဘူးအခုတော့ဆန္ဒတွေပြေဝသွားကြပြီပေါ့တခါလေကျွန်တော်တို့ရဲ့ခွေးတွေကကျွန်တော်ထင်တာအထက်ပိုပြီးတော့ခံစားတတ်ကြပါလေသူတို့ခင်ဗျာစကားမပြောတတ်လို့သာထုံပြောနိုင်ကြပြီမယ်စိတ်ထဲမှာတော့ဘယ်လောက်ထိပြောနေမလဲဆိုတာကိုကောင်းကောင်းခံမမိနိုင်ပါလေခင်ဗျာလူတယောက်ကိုတန်းတားဆုံးဖြစ်နေမိတဲ့အချိန်မှာကိုလွမ်းနေရတဲ့လူတယောက်ကိုနောက်အပြေးလေးရောက်လာခဲ့ရင်ကျွန်တော်တို့ဘယ်လောက်ထိပြောရှင်းနိုင်ကြပါလဲမစ်လိုဒီကတော့သူမရဲ့မိသားစုနဲ့ပတ်သက်ပြီးတော့လုံမအင်တာဗျူးနေခဲ့ပါလေသူသားကြောင့်ဂုံပြီးတော့ပြောနေတဲ့အချိန်မှာခွင့်နဲ့ပြန်လာတဲ့သားကိုမျက်စိရှိရုပ်တက်တွေ့လိုက်တော့အမေတယောက်ကကြည်နုံးမှုကဖော်မပြတတ်အောင်ပါပဲသားတို့ရဲ့ဘဝမှာဖေပြီးသူကပထမဆုံးသူရဲ့ကောင်းပါပဲဒီလိုပါပဲဖေတယောက်တည်းကသူသားလေပထမဆုံးရှုံးပေးတဲ့ယောက်ျားသားတစ်ယောက်ပဲခင်ဗျအဖေလောက်ကပြန်လာတော့ဝမ်းသာထွက်ချိုတက်ကြတဲ့ကလေးတွေပေါ့နှစ်ချီတော့အိမ်နဲ့ဝေးသွားနေရတယ်ဖေပြီးသူကိုရုတ်တက်တွေးလိုက်တဲ့ခါဘလောက်ပျော်နေမလဲစဉ်းစားကြည့်ပေါ့ဗျာညီကိုလေးစွာဆိုးသူကောင်းဘက်ဘူးပေါ့ဘူးဘက်ကွဲပေါ့ကွဲဘက်အတူတူဖြတ်တန်းကြီးပြင်းလာကြတဲ့သူတွေပါပဲခင်ဗျဒီကောင်လေးကတော့သူ့ကိုယ်နဲ့နှစ်တော်ကြာကြာကွဲနေခဲ့ကြပါလေကြောင်ကိုယ်တိုင်လိုက်လာပြီးတော့လာတွေးတဲ့အကိုဖြစ်သူကြောင့်ကောင်လေးကြောင့်ဟန်မဆောင်နိုင်တော့အောင်မယ်ငိုပွဲချပါတော့လေအမဘီကမင်္ဂလာပွဲတဲ့ရင်ကိုကြားခဲ့မယ်တာဝန်ကြောင့်မလာနိုင်ဖြစ်သွားခဲ့တာကိုအမေဖြစ်သူသိလို့စိတ်မကောင်းချပါဘူး။သူမောင်ရင်ကအမမင်္ဂလာဆောင်မတက်နိုင်ခဲ့တော့ပြောမယ့်နေ့တည်းကတိတ်ပြီးတော့မပြည့်စုံခဲ့ဘူးပေါ့ဗျာ။ဒါောက်သီးတဲ့မောင်တယောက်ကတော့သူ့မမင်္ဂလာဆောင်မရောက်အောင်လာခဲ့ပါလိ။ဒါပေမဲ့မထင်မှားတဲ့တွေးဆမှုကြောင့်အမဖြစ်သူကများတပြော်ကနေနှစ်ပြော်အပြော်ကြီးထက်ရပါလို့ဒီ။တကယ်ချင်းမိကြသူတွေဖို့စိတ်ချင်းဆက်နေကြဆိုတော့ယုံလားဗျ။သူ့ကိုသေးတဲ့လေးချက်ရလိုက်တာနဲ့လှမ်းမကြည့်ပဲရောက်နေမှန်းသိတာမျိုးအချိန်လေးမြင်လိုက်တာနဲ့သူမှန်းတန်းသိတာမျိုးပေါ့။ဒီမျိုးသမီးလေးကလည်းစားတော့ဆိုင်တစ်ခုမှထိုင်နေရကနေသူ့ဤစားကိုမတော်ဆဖျက်ခနဲတွေးလိုက်တော့အလင်းမဲမပြေးထွက်သွားခဲ့ပါလေ။အစား surprise လုပ်ဖို့စီစဉ်ထားမယ်မျက်စိလှင်တဲ့သူမကြောင့်စန်းကစ်ပြောင်းတိုက်ခဲ့ရပါလေ။အိမ်နဲ့ဝေးရောက်နေတဲ့သားသမီးတွေဖို့အမေကိုအပျော်ဆုံးဖြစ်စေခြင်းအကြောင်းမကြဘဲရုတ်တဲ့အိမ်ပြန်ချသွားအောင်ပါပဲ။အမေစွာသားသမီးတွေမူလပူတာအတိုင်းမျိုးကိုပြန်ခိုးလာရင်ကိုကျဲရနေကြသူတွေမလို့ RNG လည်းဘလောက်တောင်ပြောဒီဂရီထိုးထားသွားမလဲခံမမိနိုင်ပါလေ။အတဲမှာလို့စနေဝင်သွားရင်ပဲဘသူပဲဖြစ်ဖြစ်ကိုချေရတဲ့သူနဲ့ပတ်သက်လာရင်တော့နူးညံ့သွားတတ်ကြတာကြီးပါပဲချေရသူရဲ့ရင်ဝင်တစုံတော့ဘယ်အမိုးပူလုံပါမလဲခင်ဗျာအစီလေဘဲမှာစစ်တောင်ဝင်ကြခဲ့တဲ့အမေရိကန်တပ်သူရဘွဲတစ်စက်ရစစ်သားကြီးတယောက်အိမ်ပြန်ခီးကတော့ဇက်ကားကောင်းတစ်ပုတ်ထက်ကိုပုံမလှပါနေခဲ့ပါလေအပြင်လောကမှာဘာတွေပဲကြုံခဲ့ရပါစေအိမ်ဆိုတဲ့ရိတ်မုံလေးရှိနေသေးတော့ကျွန်တော်တို့လုံခြုံနေပါသေးတယ်အခြေတခုကြော်ပြပြီးတဲ့နောက်အဆုံးသတ်မှာကိုချေရသူရိစီကိုပြန်ခွင့်ရတယ်ဆိုရယ်ခန်းစားချက်ကတကယ်ကောင်းပါလိမ့်ခင်ဗျာ။လောကယိုတက်နိုင်တဲ့လောက်တောင်းဝန်ချေပြီးတဲ့နောက်မိသားစုရဲ့ဂုံရသူဖြစ်ကောင်းမော်ရင်ကော့ပြီးတော့လှမ်းလာနိုင်ခဲ့ရင်ဒီဘဝလူဖျက်တဲ့ကိစ္စပြီးပြီပေါ့ဗျာ။ကောင်းတာလေးတခုစားရင်ကိုချေရသူရိကိုသတိရတတ်ကြသလိုပျော်တာလေးတခုမြင်ရရင်လည်းချေရသူနဲ့အတူတူမျှဝေခြင်းကြပါပါ။အခုလိုဘောလုံးပွဲတခုကိုမိသားစုနဲ့အတူကြည့်ကြတဲ့အခါလူစုံတက်စုံဖြစ်စေခြင်းနဲ့ဆန္ဒကတော့အားလုံးလူလိုပါပဲ။ဒီမျိုးသမီးကတော့ကံကောင်းစားသူလေးပေါ့။သူအားပေးတဲ့အသေးမနိုင်တော့မှဒီပွဲတော့ကြည့်ရကြုံနဲ့သွားခဲ့ပါပြီ။ဆတ်လာဆိုတာခလီနောင်ပြီးခင်ဖို့တယောက်တည်းဖြတ်တန်းမှုခက်ခဲလာပါလေဒီနေ့ဘောလုံးပွဲကတော့ကြည်ရသူတွေအောင်ကိုခိုးယူခြင်းခံလိုက်ရပါလေကျုံရှင်ဇာကားတစ်ခုကိုဘောပဲကြည့်နေခံစားလိုက်ရတာတော့ဘာလို့ပေါ့ဗျာကိုချရတဲ့မျိုးသမီးတယောက်ကိုခေါင်းပြူနဲ့တွဲမြားတဲ့ခါအကြည့်နူးအောင်ခိုက်တဲ့နှစ်ခုရှိပါလေတစ်ခုကမင်္ဂလာဆောင်ကြီးမှာဖြစ်ပြီးတော့နောက်တစ်ခုကတော့ဒီဟာပါပဲကိုမမြောင်လင်ထားတဲ့လူတယောက်ရောက်ချလာပြီးတဲ့နောက်အဲ့ဒီနေ့ပွဲကတော့အတက်ကြွဆုံးပါပဲခင်ဗျာသားရွှေရထန်ပြန်လာတော့မဟုတ်ပါဘူးမင်္ဂလာသတင်းနဲ့တူပြန်လာခဲ့တာပါကိုတိတ်တွေးကြည့်ပြီးတဲ့လူတယောက်ကဆိုင်းမစိဘုံစိရောက်ချလာပြီးလက်ထက်ခွေမှာတောင်းလိုက်တဲ့အခါခန်းစားချက်ကဘလောက်ရိုမန်တစ်ဆန်မလဲခင်ဗျာဒီလုံးမှာဒီခွေအပျော်ဆုံးဖြစ်နေပုံပါပဲသူ့ကိုလိုလိုက်မဲ့သခင်ပြန်လာပြီဆိုတဲ့ဌာနဲ့ပေါ့
ဘာလို့ဒီလိုမျိုးဆိုတာမိသားစုမှာပါရင်မပြေဆုံးသလိုပါပဲ။ညီမဖြစ်ဖြစ်ဘွေးကိုကျန်တာကိုမတတ်နိုင်ခဲ့ရင်ဒီကိုတော့တစ်သလုံးဝမ်းနဲ့နေမိပါပါ။ တကယ်ကြောက်ချလာလို့လဲ surprise ကြီးပဲဗျ။ဘွားကြီးမှမမတ်ရပွဲလေးခုဖြစ်သွားခဲ့တာပါ။မျက်စိဖွင့်လာတော့ဘွားကြီးကိုမြင်နေမျက်စိမလဲတော့မင်းကိုတွေ့တယ်ဆိုလို့တရားပြလေးတွေ့မှာကိုမျိုးသားကိုတွေ့လိုက်တော့တော်တော်လေးမင်းသားသွားတဲ့ပုံပါပဲ။ ဒီကတော့အလားတက်ပုံတစ်ပုံဆိုတာတက်ပူပါလေကိုဘေးနာလူကကိုသိမ်မြော်နေမိတဲ့လူတယောက်ဖြစ်နေခဲ့တဲ့အခါအံဩရမှုကပြောင်းပြတတ်အောင်ပါပဲ။တေချာတယ်ခင်ဗျဒီမျိုးသမီးဖို့မင်္ဂလာတက်ပုံတွေပြန်ကြည့်တဲ့အခါဒီပုံလေးကအမြဲတမ်းတော့အမှတ်တရခုဖြစ်နေပါလိမ့်မယ်။ကျော်ရွှင်ရမှုဂျီနူးမှုတွေနဲ့အတူမထင်မှားထားမှုတွေပါရောရှက်နေတဲ့ပုံတစ်ပုံပေါ့။ကိုယ့်ရဲ့ရေးပါသူနေတွေကိုကိုတို့အတိ
မင်္ဂလာရှိဆုံးချေရကိုတွေးကျင်နေပြီးတဲ့လူတယောက်ကိုမြဝါထင်နေတွေးခွင့်ရကြင်မှာမဟုတ်ပါလားခင်ဗျာလူတယောက်နဲ့တော့ချစ်ကြရဆိုတော့ဝမ်းသာစရာပါပဲဒါထက်ဘာမှဆမ်းပြားကို subscribe လုပ်သွားရင်တော့ပို့ပြီးတော့ဝမ်းသာမိမှာပေါ့ဗျာဆိုတော့တင်ဆက်မှုလေးကိုအဆုံးထိကြည့်ရှုပေးကြတယောက်ချင်းတိုင်းကိုလည်းကျေးဇူးတင်စကားဒီကနေပဲပြောလိုက်ပါစေခင်ဗျာ